ဒီကဝင်ကြီးချုပ်ကဥရောပစတင်မှာ6ရက်နေမှာမြန်မာနိုင်ငံကိုလာမယ်လာတဲ့အချိန်မှာလေလူကြီးတွေကဒီဟာနိုင်ငံချင်းချင်းလာတာဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံကပေးဥရောပါပြီး2017တွင်ထဲမှာတနည်းပေါ့တနည်းတွင်ထဲမှာတော့ဒီဥပဒေထုတ်ဥပဒေထုတ်လိုက်ပြီမဲ့ဒီတနည်းတော့မြန်မာနိုင်ငံမှာစာပြုပြီးတဲ့ပေးလို့မြန်မာနိုင်ငံမှာလက်ရှိကျန်နေတဲ့ပေးကိုဝယ်ပြီးဖို့တော့လူကြီးတွေကလည်းတ